မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုဥပဒေအထောက်အကူပြုအဖွဲ့ဝင်ဦးကိုနီကိုလှုပ်ကြံခဲ့တဲ့ကြည်လင်းကိုစစ်ဆေးမှုတွေနဲ့ပတ်သက်ပြီးလုပ်ငန်းပြီးပြတ်တဲ့အခါထုတ်ပြန်ပေးမယ်လို့သမရယုံဝင်ကြီးဌာနဒုတိယညွှန်ကြားမှုချုပ်ဦးစော်ထေးကပြောပါရယ်ကြည်လင်းကိုစစ်ဆေးမှုသတင်းတွေမထုတ်ပြန်ပေးတာဟာစစ်ဆေးရာကရလာတဲ့သတင်းတွေလုံခြုံဖို့အရေးကြီးပြီးမလိုလားအပ်ဘဲခွင်းဆက်တွေတက်တည်ခဲ့ပစ္စည်းတွေပြန်မသွားဖို့လိုရာကြောင့်ဖြစ်တယ်လို့ဦးစော်ထေးကပြောပါရယ်အဓိကတော့ဟိုကျွန်တော်တို့အမှုနဲ့ပတ်သက်ပြီးတော့ဆောင်းရနေတဲ့ပြင်ခံလက်မိထားပြီးကြံတဲ့ဆက်လက်ပြီးလရထားတယ်အဲဒါဆောင်းရဆဲဖြစ်တဲ့အတွက်အသေးစိတ်တော့ကျွန်တော်ထုတ်ပြန်နိုင်ရင်မရှိတော့သို့တော့အားလုံးကျွန်တော်တို့တစ်ခုလုံးဟိုရပြီဖော်ထုတ်လို့ရပြီဆိုရင်တော့ကျွန်တော်တို့ကအလုံးကိုသတင်းထုတ်ပြန်ပြီးတော့မှဖြစ်ပါတယ်ဒီကြားကာလသုံးသန်းစမေးစဲကာလမှာဒီလိုမျိုးသတင်းအချက်အလက်လုံခြုံမှုအရေးကြီးပါတယ်အဲ့ဒီပုံမှာလည်းကျွန်တော်အလေးထားပြီးစောင့်နေတာဖြစ်ပါတယ်အဲ့ပုံမှာတော့ဟိုနားလည်ပြီးလို့ပါဆိုလိုတာကတော့ရဲလုံငန်းမပြတ်သေးပါဘူးအပြတ်သေးတဲ့နေသားမှာဟိုတစ်ချို့လည်းဒီပုံမှာအားမလို့အားမရဖြစ်ပါလိမ့်မယ်သို့တော့အဓိကဒီကျွန်တော်တို့ဒီအမှုနဲ့ဆက်ဆက်ပတ်သက်နေတဲ့ပါဝင်သူအားလုံးကျွန်တော်တို့ဖန်ပြီးဖော်ထုတ်ရရှိနိုင်လို့သာအကြီးဆုံးဖြစ်ပါတယ်အဲ့ဒါကိုလေးထားပြီးဆောင်ရွက်နေပါတယ်ကျူးလွန်သူကြည်လင်းကိုစစ်ဆေးခဲ့တဲ့ရဲစစ်ချက်တွေဟာလုပ်ငန်းစဉ်မပြီးပြတ်ခင်မှာပဲလူမှုကွန်ရက်စာမျက်နှာပေါ်မှာပေါက်ကြားခဲ့တဲ့စစ်ချက်တွေကအမှန်ဖြစ်ပြီးကနအူးစစ်ဆေးချက်တွေဖြစ်တဲ့အတွက်အမှန်ယူလို့မရကြောင်းလဲဥစော်ထေးကအတည်ပြုပါတယ်ပေါကြားခဲ့တဲ့သတင်းအချက်အလက်တွေထဲမှာစကိုင်းတိုင်းဒေသကြီးရင်းမာပင်စာတီးဖြစ်တဲ့အသက်54နှစ်အရွယ်ကျူးလွန်သူကြည်လင်းဟာသူ့ကိုတတ်ဖို့ခိုင်းစေသူဟာမြင့်စေဆိုသူဖြစ်ပြီးလုပ်ငန်းပြီးပြတ်ပါကကားတစီးဝယ်ပေးမယ်လို့ပြောခဲ့တယ်ဆိုတဲ့အချက်တွေပါဝင်နေတာဖြစ်ပါတယ်ကျူးလွန်သူဟာ1985ခုနှစ်မှာမန္တလေးမြို့မှာရှမ်းခေါ်ဆွဲရောင်းချခဲ့ပြီးရှင်ဟောင်းပစ္စည်းတွေနဲ့ဖျားဆင်းမှုတွေကိုရောင်းဝယ်သိမ်းဆောင်မှုနဲ့ရဲတပ်ဖွဲ့ရဲ့ဖမ်းဆီးခြင်းကိုနှစ်ကြိမ်ခံခဲ့ရတယ်လို့ဖော်ပြထားပါတယ်ကြည်လင်းဟာပထမတစ်ကြိမ်မှာထောင်ဒဏ်နှစ်ခွဲကြာခံခဲ့ရပြီးလူငယ်ချမ်းသာခွင့်နဲ့လွတ်မြောက်လာသလိုဒုတိယကြိမ်မှာလည်းမြောင်းရီကိုတည်ဆောက်မှုနဲ့ထောင်ဒဏ်နှစ်20ကြာခံခဲ့ရပေမဲ့2014ခုနှစ်မှာလူငယ်ချမ်းသာခွင့်နဲ့လွတ်မြောက်လာခဲ့သူဖြစ်တယ်လို့သိရပါဗျ။ဇန်နဝါရီလ29ရက်နေ့ညနေ 9:00 ခန်းကရန်ကုန်ပြည်ပြဆိုင်ရာလေးစိတ်မှာဥကိုနီကိုအနီးကပ်တနက်နဲ့လှုပ်ကြံတက်ဖြတ်ခဲ့ပြီးလိုက်လံဖမ်းဆီးတဲ့အငှားရွှေမောင်းကိုနေဝင်းကိုလည်းပြစ်သက်ခဲ့တဲ့ကြည်လင်းကိုပြည်ရဲရဲကတာဝန်ယူစစ်ဆေးနေတာဖြစ်ပါတယ်။NLD ပါတီရဲ့ဥပဒေအထောက်အကူပြုအဖွဲ့ဝင်ဦးကိုနီဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဒီဇိုင်းမတ်မတ်ပြောဆိုလှုပ်ရှားခဲ့သူဖြစ်ပါတယ်။သမရယုံရဲ့ဇန်နဝါရီလ30ရက်နေ့ထုတ်ပြန်ကြမှာလဲအခုလောက်ရဟာနိုင်ငံတော်ကိုတည်ငြိမ်မှုပြပြောင်းလှုပ်ဆောင်တဲ့လောက်ရလို့ထုတ်ပြန်ထားပါတယ်။ဥကိုနီလုံးကျန်ခံရမှုကဆက်ဆက်ကျူးလွန်သူတွေကိုဖမ်းဆီးရမိပြီလို့လူမှုကွန်ရက်အင်တာနက်စာမျက်နှာတွေပေါ်မှာပြန့်နှံ့လာတာဟာဟုတ်မှန်ခြင်းမရှိပဲကောလာဟာလာတာဖြစ်တယ်လို့ကရင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးဂျီလင်းကဖေဖော်ဝါရီလ1ရက်နေ့မွန်လဲပိုင်းကပြောပါရယ် NLD ပါတီရဲ့ဗဟိုဥပဒေအဖွဲ့ဝင်ဥကိုနီလုံးကျန်ခံရမှုကကျူးလွန်သူဖြစ်တဲ့ဦးဂျီလင်းကိုဖမ်းဆီးစစ်ဆေးရမှာသူ့ရဲ့ထွက်ချက်အရဆက်ဆက်ကျူးလွန်သူဖြစ်တဲ့မြင့်ဆွေဆိုသူကိုကရင်ပြည်နယ်ဖန်အံဘက်မှဖမ်းဆီးရမိပြီဖြစ်တယ်လို့လူမှုကွန်ရက်စာမျက်နှာရီနဲ့တချို့သတင်းမီဒီယာတွေမှာဇန်နဝါရီလ31ရက်နေ့ကလေးကပြန့်နှံ့လာခဲ့တာဖြစ်ပါတယ်ဒီလိုပြန့်နှံ့လာခဲ့တာနဲ့ပတ်သက်ပြီးကရင်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးဂျင်းလင်းကိုဖုန်းနဲ့ဆက်သွယ်မေးမြန်းရမှာမြင့်စေဆိုသူကိုဖမ်းမိထားခြင်းမရှိသေးပဲတန်တရားရှိသူတွေကိုသာခေါ်ယူစစ်ဆေးတာတွေကိုလှုံ့ဆော်နေပြီးလူမှုကွန်ရက်မှာပြန့်နှံ့လာတာတွေဟာကောလာဟာလာတွေသာဖြစ်တယ်လို့ရဲမှူးကြီးဂျင်းလင်းကအခုလိုပဲပြောကြားခဲ့ပါတယ်ကိုနီတက်ခံရတဲ့မှုပါလေဆက်ဆက်တရားခံနေကိုဖမ်းထားရလို့ကြလို့ခင်ဗျာဟုတ်ကဲ့အဲ့ဒါဟုတ်မဟုတ်လမ်းမေးကြပါဟုတ်ကဲ့ဟုတ်ပါဗျာဟုတ်ကဲ့လိုင်းမော်တွေမှာလဲလေအဲ့လိုပြန်နေလို့ခင်ဗျာဟုတ်ကဲ့သူကတော့ရေးမှာပေါ့ဗျာဒီလိုဟုတ်ကဲ့ဟုတ်ကဲ့အဲ့ဆရာတို့ကဘလို့ဆက်လက်ဆောင်ရနေလဲအဲ့လိုမျိုးတန်တရားရှိသူတွေရောခေါ်ယူစစ်ဆေးရပါရှိလားမသိဆရာဟုတ်ကဲ့အများကြီးပဲနော်ဟုတ်တန်တရားရှိသူခေါ်ယူစစ်ဆေးရပါရှိတယ်တကယ်တကယ်ဟိုပါပေါ့တကယ်ဟိုအစ်ကိုတော့ဖမ်းဆီးရမရှိမရှိသေးဘူးပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဗျာဆုံးမစေပါအဲ့ဆိုလိုင်းမော်မှာပြန်တာတွေကဟိုပါပေါ့ကောလာဟာလာလို့ပြောလို့ရပါဘူးဟုတ်ပါNLD ပါတီဥပဒေအထောက်အကူပြုအဖွဲ့ဝင်ဦးကိုနီကိုလှုပ်ကြံခံရတာနဲ့ဆက်ဆက်ပြီးမြရီမျိုးမာနေထိုင်တဲ့မြစ်ဆွေဆိုသူကိုစစ်ဆေးဖို့ရန်ကုန်ကိုရဲရရှိတူကသွားရောက်ပို့ပေးလျက်ရှိကြောင်းဖေဖော်ဝါရီလ1ရက်နေ့ကမြန်မာနိုင်ငံရဲတပ်ဖွဲ့အစင်းမြင့်ရဲရရှိတူကပြောပါရယ်သူ့ကိုတွေ့ကျင်လို့ရက်ွက်ရုံကတဆင့်အစင်းခေါ်တဲ့နေရာမှာလာခဲ့တယ်လို့သိရပြီးရဲစခန်းကိုခေါ်ဆစ်ခဲ့ကြောင်းတရားခံမြစ်ဆွေဟုတ်မဟုတ်ဆိုတာကိုတော့မသိသေးပဲအထက်ကညွှန်ကြားချက်နဲ့သူ့ကိုရန်ကုန်မင်္ဂလာရုံရဲစခန်းကိုရဲရရှိတူကဒီမနက်အစောကြီးကပဲတွားရောက်ပို့ဆောင်နေပြီဖြစ်ပြီးစီရခံမြစ်ဆွေဟုတ်မဟုတ်ဆိုတာကိုတော့ရန်ကုန်မှာပဲဆက်လက်စစ်ဆေးသွားဖို့ရှိတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကရဲရရှိတူကဖေဖော်ဝါရီလ1ရက်နေ့နံနက်ပိုင်းကပြောကြားခဲ့ပါတယ်